အားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့အခုဒီ ansys software ကို ansys product 2019 R3 ဆိုတဲ့ software ကို installation လုပ်တာကိုပြပြမှာဖြစ်ပါပဲဒါဆိုကျွန်တော်တို့ပထမဆုံးဒီကောင်ကိုဖွင့်လိုက်မယ်ဖွင့်ပြီးရင်ကျွန်တော်ဒီကောင်ကိုရင်သွင်းမှာဆိုတော့ဒီ file ကိုကျွန်တော်တို့က right click နှိပ်ပြီးတော့ဒီကနေပြီးတော့mount drive တူလုပ်လိုက်ကြတယ်အဲ့လိုလို့ရှိရင်ကျွန်တော်တို့ဒီမှာ open with နဲ့ windows explorer နဲ့ပဲဖွင့်လိုက်မယ်ဖွင့်ပြီးရင်ကျွန်တော်တို့က setup ကိုသွားမယ် right click နှိပ်မယ် run under yes ဆိုပြီးပေးလိုက်မယ်ပြီးကျွန်တော်တို့ကဒီမှာကျွန်တော် language တော့အင်္ဂလိပ်ပဲထားမယ်install ansys product ကိုနှိပ်လိုက်မယ်ခဏဆောင်ရောက်လာမယ်ဆိုရင်ကျွန်တော်တို့က license agreement လုပ်မယ် next ကိုပေးမယ်တော့ဆိုလို့ချင်းလည်းဒါသွင်းမဲ့နေအောင်ပြရတယ် next ကိုပေးမယ်ကျွန်တော်တို့ဒီကောင်ကို skip ဆိုပြီးတော့ပေးလိုက်မယ် next ဆိုပြီးတွားလိုက်မယ်အဲဒါကျွန်တော်တို့ဒီမှာဖြည့်ချင်တဲ့ဟာတွေ install လုပ်ချင်တဲ့ဟာဒီမှာရွေးပေးရမယ်ဒီမှာ ansys geometry interface တွေပိုင်းပေးရင်ကျွန်တော်က next ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့ဒီမှာဒီကောင်တွေကိုလည်းနောက်မှရွေးလေးရတယ်တခါလည်းပဲတွားခဲ့လေးရတယ်တခါသွားမယ်ဆိုရင် next ရွေးသွားမယ်ဒါဆိုရင်ကျွန်တော်တို့ကစောင်းလိုက်မယ်ပေါ့100ရာခိုင်နှုန်းပြည့်ရဆိုလို့ရှိရင်100ရာခိုင်နှုန်းပြည့်အောင်စောင်းလိုက်မယ်သူက speed ကတော့လိုပါတယ် speed ကတော့အနည်းဆုံး35 k လောက်တောင်းတယ်
then general ya general demand next to be a nail line. Maybe installation complete with Yalame, the material porame. Installation you need to say license manager installation e-machine license server, the machine by Yabo. I know easy sweet line. No, the corner license of manager of Tindam, the corner twin and twin yard. So we got a fine. No, the corner twin and twin yard in there install IBL in there as well. Male answer by now we got 10 you. And you know, between all the time you is never to lie. Being value people can they you know the corner to lie to be your corner open when I take on you know right place will be your extra here so your nail line. Just to also be like before I yell. Yalla much of value leather, mouth of the corner women, maybe in the corner, slam mamma, control zero you lamia, window e copy or not a this PC, look at it machine, program finder, the answer so that you frame beyond, face which shall I continue. Easy. Not define it. နာပါရှိသေးလေဒီအပေါ်မှာကျွန်တော်တို့က server ကိုကြော်ခဲ့ server နဲ့မလုပ်ခဲ့ဘူးဆိုတဲ့အတွက် server မသုံးဆိုကျွန်တော်ဒီကောင်ကို copy ဒီကောင်လေးကိုဖွင့်ပြီးတော့ဒီ share file ဆိုကို copy ကူးမယ်ပြီးရင်ခုန file လေးကိုပဲသွားပြီးတော့ဒီ share file လေးကိုဘာလို့မလဲ paste ဆိုပြီးရှာလိုက်မယ် replace ဆိုပြီးတော့ပြီးလိုက်မယ် continue ဆိုပြီးတော့ရွေးလိုက်မယ်ပြီးရင်ထပ်ကြည့်မယ်ဒီကလည်းပြီးပြီဆိုကျွန်တော်တို့ဒီကောင် embedded electronic တွေက electronic ဆိုတဲ့ folder ဖယ်အောင်ယူမယ် right play copy သူဘယ်ထဲမှာထည့်ရမှာမသိချင်းဒီမှာ readme file ထဲမှာဖတ်ကြည့်လို့ရတယ် readme file ထဲမှာဘယ်လိုရေးထားလဲဆို v1 file တွေကိုထည့်ပေးရမယ်အဲ့တော့ကျွန်တော်တို့ဒီခုန file ကို v1 file ကိုဖွင့်ပြီးတော့ဒီထဲမှာ paste ဆိုပြီးရှာလိုက် continue ဒါဆိုရင်ရပြီဆိုရင်ကျွန်တော်တို့ဒီကောင်ကဟိုဘက်မှာလည်းရှိရတဲ့အတွက်ဒီဘက်ကနေပဲရွှေ့ရမယ်သူကလောက်တာအေးပဲလာပြီပေါ့အဲဒီထဲမှာလည်းရှိပြီတဲ့အဲကျွန်တော်ဒီကနေပြီးတော့ပဲရွှေ့လိုက်တော့မယ် right click ဆိုပြီးတော့ march ဆိုပြီးတော့ရွှေ့ပြလိုက် notification တန် yes လို့ပြလိုက်မယ်ရှင်းရတယ် yes လို့ပြလိုက်မယ် okay လို့ပြလိုက်မယ်ပြီးဆိုရင်ကျွန်တော်တို့ကဒီကောင် installation လုပ်တာပြီးပြီတော့ပြီးဆိုရင်ကျွန်တော်တို့က review လေးပါလေးရှာပြီးတော့ ansys software ကိုဖွင့်ပြီးသုံးလို့ရတယ်ဒီမှာ ansys 2019 R3 ထဲမှာပေါ့ဒါသူရတဲ့ဟာတွေဒါလည်းသူရတဲ့ဟာအများကြီးတက်လာပြီကျွန်တော်တို့ကဘယ်ဟာသုံးပါလဲကျွန်တော်ကြိုက်ရဖွင့်ပြီးတော့သုံးလို့ရပြီဖြစ်ပါတယ်ဒီကနေဖွင့်ဒါတော့နောက်ဆုံးနှိပ်ခဲ့တဲ့ဟာဒီမှာလာပေါ်နေကိုကြိုက်တဲ့ဟာဖွင့်ကြည့်လို့ရတယ်
ဒီမှာ mechanical နဲ့ဆိုင်နေတာတော့မြန်တယ်ဖွင့်ရတယ်မြန်တယ်အကောင်ဖွင့်လိုက်ဒီကောင်လေးတစ်ချက်ပဲ other three database ပွင့်အောင် ansys တဲ့ database ဝင်လာတယ်ဒီ file ကိုကောင်မသုံးလို့ကျွန်တော်ဒီကောင်ပြလိုက် yes no mechanical file ကိုဖွင့်ပြဒီကောင်ပဲဖွင့်ပြsorry ထွန်းနေပြီကျွန်တော်ဖွင့်ပြမှာဒီ mechanical ဒီကောင်ပဲဖွင့်ပြno participate လို့ပဲယူလိုက်မယ် okay လို့ပြလိုက်မယ်အဲ့ဒါကျွန်တော်တို့ဒီမှာ ansys ကိုစပြီးတော့သုံးလို့ရပြီပဲဖြစ်ပါတယ်အလုံးဆက်လေးနှိပ်ပြတိုင်းစနစ်ခါ right TT အချက်လက်တွေခုပါပဲဖြစ်ပါတယ်ဟောပြနေမှာusing tip
ဖိတ်လိုက်ပါတယ်